ฮัลโหลจ้าละฮัลโหลจ้าละเสียนี่เปลี่ยนนี่จ้าละไม่ดีเนาะยังคงมาอะไรแต่กูได้เลยเพิ่งมาเปลี่ยนเลยเสียจ้าละแบบว่าไม่ละนี่แหละกูอ่ะห้องเนี่ยละแล้วตัวไหนเลยเสียแล้วตัวไหนเวลาอาซูน่าเลยบอกอาซูนเอาเดี๋ยวเสียเสียไอ้ช่างเว้ยมาไอ้ small business เนี่ยไอ้หัวแบบเลยสควอชเนี่ยพี่ว่าเราหน้าขายอะมาเหมือนเราเปล่าเสียน้องอะไรอะจะลองมาดีไปช่วยดิมาดีไปช่วยอ๋อเรียกมาหาดิไอ้โหแบบเลยกูนั่นแหละปัตเตอร์หายไปแล้วเดี๋ยวกูนั่นแหละปัตเตอร์หายไปจะนั่นรู้ก็มาว่าฮาวเวสิเป็นยังไงบ้างเลยเซเวสิเป็นยังไงบ้างเรื่อยๆบ้างน้องอะไรอะได้ยินได้ยินအဲ့တော့ဒီခါစင်မှာကတော့ကျွန်တော်တို့မနေ့တုန်းကဗီဒီယိုနဲ့ပတ်သက်ပြီးတော့တော်တော်များများပြောပြခဲ့တယ်ပေါ့နော်ပြီးကျွန်တော်တို့ဒီပက်လက်အနာကိုလည်းတွက်ဖြစ်ခဲ့တယ်နော်အဲ့တော့ဒီတစ်ခါကြတော့ကျွန်တော်တို့ကအကြောင်းပြောမလဲဆိုတော့ data တွေရဲ့အကြောင်းပြောမယ်เนาะ data တွေမားတဲ့ user name မျိုးရှိပါတယ်တဲ့အဲ့တော့ဒါကတော့ကျွန်တော်တို့ကဒီ programming language တစ်ခုနဲ့တစ်ခုနဲ့ပေါ်ပေါ့เนาะတစ်ခုနဲ့တစ်ခုနဲ့ quarter နဲ့ဒီ data user တို့ခွဲခြားတဲ့ပုံစံလေးနည်းနည်းတော့ကွာတယ်เนาะဒီကျွန်တော်တို့ small business မှာဆိုရင် two kind ပဲရှိတယ်เนาะတကယ်ရှိတာကလည်း two kind ပဲရှိပါတယ်ဘာလဲဆိုတော့ကျွန်တော် alpha for numerate ဆိုတဲ့ data ရဲ့အဖာ numerate ဆိုတဲ့ data ရဲ့ဒါအဲ့လိုမျိုးပဲရှိတယ်အမှမှာကျွန်တော်တို့ပြန်ပြီးတော့ပြန်ခွဲတာเนาะ numerate မှာမှာတရမကင်းကဒီမျိုးပြည့်ကင်းကဒီမျိုးအဲ့လိုမျိုးเนาะအဲ့လိုပဲ alpha numerate မှာဆိုရင်ကျွန်တော်တို့က character ဒီမျိုး string ကဒီမျိုးပေါ့เนาะအဲ့တော့အမှမှာကျွန်တော်တို့ဒီကျွေးချင်းမင်းတူကသူ့အုပ်စုနဲ့သူပြန်ခွဲသွားတာတကယ်တကယ်လည်းနှစ်ခုပဲရှိပါတာအဲ့တော့ programming မှာဆိုကျွန်တော်တို့ကမတူညီတဲ့ data type တွေကိုသုံးပြတယ်နော်အဲ့တော့ calculation နဲ့လေ့ဖို့အတွက်ဆိုရင်ကျွန်တော်တို့ကခဏလေးကိုသုံးပြီးတော့နောက်တခြားအခြားကိစ္စတွေအတွက်ဆိုရင်ကျွန်တော်တို့က test တွေကိုသုံးတယ် server တွေကိုသုံးတာပေါ့နော်အဲ့တော့ small business မှာရှိတဲ့ data type ကလည်းအရင် use ရှိပါတယ်သူ့မှာ bin ပေါ့နော်ပါတဲ့ data type နဲ့နှစ်မျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ number နဲ့ string ပေါ့ number ဆိုတာကကြတော့အဲ2တို့2 3 6 5တို့ဒါမှမဟုတ်ကျွန်တော်တို့သာသမာကိန်းတွေပေါ့နော်တညာသာမာ1 5တို့1 2 3အဲ့လိုမျိုးပေါ့နော်ဒီလိုမျိုးတသမာကိန်းတွေအကုန်လုံးသူကဘာလို့ခေါ်လဲဆိုတော့နံပါတ်လို့ခေါ်တယ်နော်အဲ့တော့ string string ကကျတော့ကျွန်တော်တို့က character တွေပဲဒါပေမဲ့ကျွန်တော်တို့ဒီ program ထဲမှာ string ကိုရေးထည့်တဲ့အခါကျရင် statement သိအောင်ဘာထည့်ပေးရလဲဆိုတော့ double quotation တွေထည့်ပေးရတယ်နော်ဒီလိုမျိုးပေါ့နော်အဖွဲ့ပိတ်မြစ်တောင်အဖွဲ့ပိတ်လေးတွေထည့်ပေးရတယ်ဒီမှာ declaration of independence ဆိုတဲ့ဒီ string ဖြစ်တဲ့ကြောင်းပေါ့နော်အဲ့မှာဆိုရင်လွတ်လပ်ရေးကြီးညာတဲ့စာတမ်းပေါ့ရဲကြီးညာလိုက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပဲနောက်ဒီမှာ C# ပေါ့နော် C# ပိုင်းတယ် C# ဒါမျိုးတွေပေါ့နော်အဲ့မှာကျွန်တော်တို့ double quote ဖြစ်ပြတဲ့မှာတက်ပြထားတယ်အဲ့တော့ small business မှာဆိုရင် hello data type တွေကိုကျွန်တော်တို့ကရိုက်ထည့်မယ်ဆိုပြီးတော့ကျွန်တော်တို့တော့ပြနေစရာမလိုဘူးเนาะတော့ပြနေစရာမလိုဘူးတခါတည်းတန်းရက်လိုက်ရင်လည်းသူက bar data type မလိုသူခွဲခြားသွားတယ်เนาะအဲ့ဒါကိုကျွန်တော် query ပဲနေနဲ့တင်တယ်ဆိုလိုချင်တာကကျွန်တော်တို့ query ပဲကိုတင်ခဲ့တယ်နော် run temperature ဆိုပြီးကျွန်တော်တို့ query ပဲတုန်းကကျွန်တော်တိဆောက်လိုက်ပြီဆိုကြပါဆိုအဲ့တော့ run temperature မှာကျွန်တော်တို့ဘာထည့်မလဲဆိုတော့ဥပမာ38 degree ကိုကျွန်တော်ထည့်မယ်အဲ့တော့ဒီ38 degree ဒီ string လား number လားဆိုတာကိုတခြား programming language မှာဆိုရင်ဒီရှိမှာရေးပေးရတယ်အော်ဒီကျွန်တော်38ကိုကျွန်တော် number ဆိုရင်ကျွန်တော် integer ပေါ့ integer ဆိုရင်ဒီလိုမျိုးရေးပေးရတယ်နောက်တခြား programming language မှာဒါမှမဟုတ်ကျွန်တော်တို့ကအဲ့လိုပဲနောက်တစ်ခုကfont နေပေါ့ font နေ equal မောင်ပေါ့နော်အဲ့လိုမျိုးဟာဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးနေရာမှာဆိုရင်တခြား programming language မှာဆိုရင်ဒီမောင်ဆိုတာကြီးက string ဖြစ်ကြောင်းရှိမှာပါရေးပေးရတယ်လို့ဆိုတော့ string string ဆိုရဲ့လို့ပြီးတော့ကျွန်တော်တို့ f နေဆိုတဲ့ဒီ variable ကိုကြီးညာပေးရတယ် declaration လုပ်ပေးရတာပေါ့နော်အဲ့တော့
ไอ้รู้จริงๆไปเสียไม่รู้ตัวตะคาได้ตั้งพี่แล้วดิ small business มาสุยตั้งพี่แล้วเยเลยอยู่เนี่ยแบกองก็นัมเบอร์แบกองก็สตริงสุดเราตีดิดาบิเมะตะดิพี่ออกมาตะเช็คก็บาเลยสุดเราสตริงสุยเราတို့ดาบิกอดิเทอของเราတို့แคปิตาโหโหลอัดเนาะดาไอ้ตะเช็คไปเราตะดิทาแมะเนาะอะแล้วไอ้หลูมือ data ไต่ดิว่าจริงๆจะไม่รู้ว่าตั้งเยลูยะได้ตัวจังหลูตูดิบาผิดเลยสุดเรา foundry เนาะကျွန်တော်တို့ program စတင်တဲ့သူတွေအတွက် programming language တွေကို setting တဲ့သူတွေအတွက်ပို့ပြီးတော့လွယ်ကူစေတယ်တဲ့နော်ရင်းနှီးပြီးတော့လွယ်ကူစေတာပေါ့နော် friendly ဆိုတဲ့ဘောကအဲ့တော့ small business မှာရှိတဲ့ variable တွေဘာတွေသုံးရလဲဆိုတော့ global in scope တယ်နော် global variable တွေသုံးရလဲအဲ့တော့ variable ကိုကျွန်တော်တို့ကမနေ့ကပြောခဲ့တယ်အဲ့တော့ဘယ်တကယ် programming language တွေမှာဘူးတူတာနေလဲပြောမယ်ဆိုရင် variable ဆိုတာ2မျိုးရှိတယ်နော် global global variable ရဲ့နော် global variable local variable အဲ global variable က program ကြီးရဲ့တပုတ်လုံးမှာကြိုက်တဲ့နေရာမှာသုံးရတယ်နော် global variable က program တပုတ်လုံးဒီကတစ်ခါကြီးညာတစ်ခါသုံးဟာထက်ပြီးွားရင်ဆိုရင်ကျွန်တော်တို့ကကြိုက်တဲ့နေရာမှာသုံးလို့ရတယ်အဲ့တော့အဲ့လိုပဲကျွန်တော် local variable ကြားတော့အဲ့လိုမျိုးမဟုတ်တော့ဘူးကခွဲလေးတစ်ခုပဲအဲ့ program လေးရဲ့အပိုင်းစာရဲ့အပိုင်းအတွင်းမှာကျွန်တော်ကြီးညာပေးလိုက်တယ်အဲ့ဆိုသူက local variable ဖြစ်တယ် program ရဲ့ဘယ်နေရာကမှဆိုကျွန်တော်ခေါ်သလိုမရဘူးအဲ့တော့ကျွန်တော် small business မှာဆိုရင်ဘာတွေသုံးလဲဆိုတော့ global variable ကိုသုံးတယ်ဆိုလို့ကျောင်းကကျွန်တော်တစ်ခါကြီးညာပြီးွားရင်ဆိုရင်အဲ့ program board လုံးမှာစိုက်တဲ့နေရာကနေခေါ်သုံးလို့ရတယ်အဲ့ဒါပြောတယ်နော်အဲ့တော့ this me သူကဘာဆိုလဲဆိုတော့ it can define variable variable ဟုတ်တခုကျွန်တော် define လုပ်ပြီးွားရင်ဆိုရင် accept variable for anywhere in program program တင်းမှာရှိတဲ့ဘယ်နေရာကနေဆိုအဲ့ variable ကိုခေါ်သုံးလို့ရတယ်လို့ပြောတယ်အဲ့တော့အဲ့ဒါဒီနော်ကျွန်တော်တို့အတွက်ဒီရန်ထောက်ကိုဖြစ်တဲ့ feature တစ်ခုပဲဖြစ်ပါတယ်တဲ့เนาะအဲ့တော့အဲ့လိုဖြစ်ဘယ်လိုထောက်ကိုပြည့်ရလဲဆိုတော့ကျွန်တော်တို့ကအဲ့ variable ကို define လုပ်မယ် define လုပ်ပြီးပါပြီဆိုရင်တကယ်လို့လိုအပ်မယ်ဆိုရင်ပြန်ခေါ်သလိုရတယ်အဲ့အတွက်ကြောင့်ဘူးပေါ့เนาะအဲ့တော့ but it can effect to be careful view set ပြုလုပ်လို့ပဲတဲ့ဘာဖြစ်လို့လဲဆိုတော့ small basic က program တွေကိုတဲ့သူအစင်လိုက်เนาะ read the program ပေါ့เนาะ in order အစင်လိုက်ဖတ်သွားတဲ့အတွက်ကြောင့်ဘူးလို့တဲ့အဲ့ဒါမျိုးလို့ဘာဖြစ်နိုင်လဲဆိုတော့ logical error တွေဖြစ်နေပါတယ်တဲ့ရှင်းလိုက်ဖတ်ပါလေဆိုတာကျွန်တော်စာကြောင်းလေးရေးလိုက်တယ်နော်တင်းနှစ်သုံးလေးဆိုဘေးမှာကျွန်တော် index လေးတွေမရလိမ့်မယ်အဲ့တော့အဲ့လို index အတိုင်းတော်တင်းနှစ်သုံးလေးမျိုးဖတ်သွားတာကျွန်တော်အဲ့မှာ variable ကိုမကြီးညာဘဲနဲ့ကျွန်တော်တို့နော်အရင်ဆုံးတွက်လိုက်တက်ပြီးမှပြီးမှကျွန်တော် variable အောက်မှာပြန်ကြီးညာလိုက်မယ်ဆိုရင်ဒါဆိုကျွန်တော်မှားတာပါနော် logical အနေနဲ့မှားသွားတဲ့ error ဖြစ်ပါတယ်အဲ့ဒါမျိုးသူကဆိုချင်တာနော်အဲ့တော့ be careful တယ်နော်ခီးစိတ်ပါ one order statement နော်ကျွန်တော်တို့ဒီမဲ့အကြောင်းရေးလိုက်တဲ့ခါကျရင်ယူစေပါတဲ့အဲ့ဘာဖြစ်လို့ဆိုတော့ small basic က top ကနေ button ကို run run တဲ့အကြောင်းမလို့ပါတဲ့အဲ့ဒီမှာဆိုကျွန်တော်တို့ y equal h by 10တဲ့ h ကိုကျွန်တော်20လို့ကြီးညာလိုက်တယ်အဲ့တော့အဲ့လိုကြီးညာလိုက်တဲ့ခါမှာ small basic ဒီအပေါ်ကနေအောက်ကိုသူကဖတ်သွားတာဖတ်သွားတော့ဒီကြောင်းရောက်သွားတဲ့ခါမှာသူ h ကဘာမှမသိဘူးကအဲ့တော့ဒီနေရာမှာတက်မလို့ဆိုတော့ logic error တက်မယ်နော်တကယ်က h equal 20ဆိုတော့အပေါ်မှာကြီးညာပြရမယ်ပြီးမှ y equal h by 10ဆိုတော့အောက်မှာကျွန်တော်ကြီးပြရမယ်အဲ့လိုကြီးပြလိုက်မှသူကဖြေကမှန်ပါဖြစ်ပါတယ်။ရမယ်နော်။အဲ့တော့ဒီနေရာမှာပေါ့။အဲ့တော့ fight about the following program နဲ့အဲ့အောက်မှာရေးရတဲ့ program လေးကိုရှင်းပြပါတဲ့။ what you see တယ်မင်းဘာမြင်လဲလဲတဲ့။နော်အဲ့မှာကျွန်တော်တို့အဓိကပြင်ချင်တာက variable ကိုအောက်မှာကြီးညာထားတယ်။အောက်မှာကြီးညာထားတဲ့အတွက်ကြောင့်ဒီကြောင်းဒီဘာဖြစ်အောင်လဲဆိုတော့logic error တက်ပါမယ်ဒီကြောင်းဒီဘာဖြစ်ပါမလဲဆိုတော့အဆင်ပြေမယ်เนาะအဲ့တော့ဒါလေးတစ်ချက်ရေးကြည့်ပါလားအဆင်ပြေလေရေးကြည့်ပြီးတော့ blue error ထွက်လဲပေါ့ကျွန်တော်လည်းပြတ်ကြည့်ဒီလေးရေးကြည့်เนาะ
ี่ว่าจะอีล่ะไปรู้เออเตะเลยฮัลโหลจ้าล่ะจะยินดีเลยสิโอเคโอเคไปรู้เออเตะเลยจ้าจับจุนเนาะสิมียาเหรออ่ะ before and after ตัวยีได้ปุ๊บเนี่ยป่ะล่ะจะยาไปเสียปูเลยป่ะเสียโอเคโอเคปูไปเลยพูดอะไรอีกล่ะโอเคโอเคได้ใช่เนาะจนเราโปรแกรมเออร์เราตัดล่ะมันตัดอยู่เนาะถ้าเป็นแบบว่าพิมพ์ไม่ถูกเบฟอร์สิ่งนี้เนาะเข้าใจมั้ยล่ะเข้าใจครับอัพทามาตัวอภิก็ถั่วได้เนาะถ้าမျိုးจนเราบาลูกขอเลยสิรอลอจิกเออร์โหลขอเลยโปรแกรมเราลวนโหลยะตลอดเออร์มันตัดเอาไฟมาปุ๊บถ่ายเนาะมีอะไรมั้ยล่ะအဲ့တော့ဒါကလည်းကျွန်တော် free ပဲသုံးတာပဲเนาะ exercise เนาะဒီ program လေးရဲ့နာမည်ကိုဘာလို့ခေါ်လဲဆိုတော့ not not เนาะ not not job ဆိုပြီးတော့ပေးထားတယ်အဲ့တော့ type the following program to see how to get done in small business ပေါ့เนาะအဲ့တော့ fish program like do you need to change to get different job အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ program လေးကိုဆက်ပြီးတော့ run ကြည့်ပါလားเนาะဒီမှာဘာထည့်ထားလဲဆိုတော့ name ဆိုတဲ့ထဲကို orange လို့ထည့်ထားတယ် reply ဆိုတဲ့ထဲကို you going to answer the door တော့เนาะသူကတကားခောက်ပြီးသူကမေးတယ်ဟာပေါ့အဲ့တော့ဒီမှာ touch window နဲ့သူကမေးလိုက်တယ်ရေးလိုက်တယ် not not လဲเนาะအဲ့တော့ now touch window နဲ့ပြန်လာတယ် who is there ရတယ်အဲ့တော့ तू က touch window dot right line နေရာမှာ तू က orange လို့သူကပြန်ဖြေလိုက်တယ်အဲ့တော့ orange ဆိုတာဘာသူလဲတဲ့เนาะအဲ့တော့အဲ့မှာorange ပြီးတော့ဒီမှာ you going to answer the door တယ်เนาะအဲ့လိုမျိုးကပြောလိုက်တယ်ပြီးွားရင်ကျွန်တော်ဒီမှာပြီးွားတယ်အဲ့တော့ဒါကဘာလဲဆိုတော့ use sheep program တခုပဲအဓိကက variable လေးနှလုံးကိုသူကသုံးွားတာအဲ့အဲ့ variable နှလုံးကိုဒီမှာကျွန်တော်တို့ကအမျိုးမျိုးပြန်ပြီးတော့သုံးတာเนาะသူကဒီကျွန်တော်တို့ code တုန်းကလည်း script မှာတုန်းကလည်း dynamic zone နဲ့ကောင်း not not လောက်တာကိုရေးပူကြမှာပါเนาะဒါမှတ်မိမှဆိုရင်ဒါလည်းလွယ်ပါတယ်အဲ့လိုသဘောတရားလောက်ပဲဒီကဒါနော်မတူညီတာဟိုကကြတော့ကျွန်တော် block 3 ကြီးကိုဆွဲပြီးတော့လောက်ရတာဒါကကြတော့ကျွန်တော်တို့စာအုပ်ရေးပြီးတော့လူကကုတ်တွေကိုရေးရတာကြားမလားဒါလိုကြည့်ပါ
ซิมียะล่ะแต่โปรแกรมนี้ต้องยูเสียสูรู้เรื่องดีแล้วสักวันจะได้อะไรเสียเดี๋ยวไว้เจมี่รันจีเปิดเลย no no who is there orange orange คืออะไรเลย orange are you going to answer the door เปิดเลยเอลูเวลีเลยล่ะอ๋อโอ้โหโอเคไม่ยากเลยมาป่าวโอเคพวกนี้ปลาชิ้นนี้ดูยอดเนี่ยแทบไปเลยบอกมาเข้าดูดีดีกว่าเสียอืมฮัลโหลจ้าล่ะสกรีนแชร์ล่ะมีอ่ะล่ะเอามีอ่ะเจ๊เนาะดีตะกาลงไว้ exercise อ่ะจ้ะรอ exercise อ่ะจ้ะรอดีอ่ะบ่ซูโดโค้ดนี่ตัวตัวไปได้ไอ้ซูโดโค้ดของเราโปรแกรมนี้เนี่ยเปลี่ยนมาอ่ะไอ้ซูโดโค้ดมาบาไปได้เลยสรอ quality บ่เนาะquantity บ่เนาะ quality ไม่ถูก quantity กูตัว10ลูกแทกกันได้ไอ้ enter price กู50ลูกแทกกันได้ $50 บ่เนาะตะนี้อ่ะ50ลูกแทกเลยยาได้เออအမှဘာတက်ခိုင်းလဲဆိုတော့ total price ဆိုတဲ့ကောတက်ခိုင်းတယ်အဲ့ total price ကိုဘာနဲ့ဘာနဲ့မြှောက်ပြီးတော့တက်ခိုင်းဆိုတော့ဒီ quantity နဲ့ item price နဲ့အဲ့ဒါကိုမြှောက်ပြီးတော့တက်ခိုင်းတယ်ပြီးရင်အဲ့ total price ဆိုတဲ့ဟာကိုကျွန်တော်တို့ output အနေနဲ့ပြန်ထုတ်ခိုင်းတယ်နော် user review အဲ့တော့အဲ့ဒါလေးလုပ်ကြည့်ပါလားဒီ pseudo code ဖတ်ပြီးတော့ဒီ pseudo code ဖတ်ပြီးတော့ရေးလို့ရတယ်လေဘယ်လိုမျိုးရေးမလဲကိုစဉ်းစားကြည့်လေ variable နဲ့ quantity ရှိမယ် item price ရှိမယ် total price ဆိုတဲ့ဟာရှိမယ်နောက်ပြီးရင်အားလုံးပြောင်း graph ပေါ့ dash window dot right လိုက်နဲ့ total back ကိုပြန်ထုတ်ပြလိုက်ပေါ့နော်ဒီဒီဆိုတဲ့အချက်မှာဒီကြည့်နော် pseudo code ကိုသူကဘာသာပြန်ပြီးရတာဒวิวายล่ะฮัลโหลไงเสียเอราตัดออกเสียอ
เราไม่คุยย่าเหรอความว่าอะไรไม่ใจอะไรหรือไม่โอ้ยย่าไม่เปลี่ยนไม่เปลี่ยนนี่ล่ะพงแน่เรื่องย่าล่ะเอาล่ะเออเดี๋ยวซื้อได้ไหมแล้วเธอที่ติมบูหาก็ว่า DRP เนี่ยเราน้าไล่มั้ยเนาะจังหวะแลเน่เลยสิวะดิอะติติเจริญตุรีจังแกมาสิวะยะล่ะเออๆแล้วเจ้าเอเออร์เว้ยตะแตะเลยสิก็คือเจ้าสกรีนแชร์ไปพอเออร์แตะเลยเราจิบไปมั้ยคุณติวุฒิเซไอเดปไรท์กู50ทูเดปไรท์ဆိုတဲ့နေရာမှာคุณတီနဲ့အန်ဒပရိုက်ကိုမြောက်တက်စီဝင်တို့ဒီทูเดปไรท์ဆိုတဲ့ဟာဟိုမှာမဟုတ်ဘူးလေဒီလေးဒီထဲကိုကျွန်တော်ကဏန်းနေရောက်လာပါလေအဲ့သူဒီ stream မဟုတ်တော့ဘူးအဲ့ကြောင့်မလို့သူ့ကိုကျွန်တော် double code လေးထည့်ပြီးတာမလို့ဒီทูเดปไรท์ထဲကိုဘာရောက်လာမလဲဆိုတော့ဒီဘက်ကနှစ်ခုမြောက်လိုက်တဲ့တန်ဖိုးတွေရောက်လာမယ်အဲ့တော့ကျွန်တော်သူ့ကိုကျွန်တော် double code လေးထားပြီးကြာမလို့သူက stream မဟုတ်ဘူးသူကဘာလဲဆိုတော့ number ပဲနော်ကနားမယ်အဲ့ဒါကြောင့်ကျွန်တော်ကဒါပဲကုတ်ထည့်ပေးကြမလို့အဲ့တော့ဒီမှာရေးရတဲ့ operation နဲ့ touch window right line is by two argument the birthday one argument တဲ့ touch window right line to the pri c price to the price အဲ့တော့ကျွန်တော်ဂျာမား speed တွေပါချားတာနော်နည်းနည်းကတ်ထည့်လိုက်ပါလားသူတင်တဲ့ price နဲ့စကူ40နှစ်တွင်1 2 3 4 5 6 7 8 9 10 11 12 WRITE เนาะ329တဲ့329ကပါလဲအဲ့တော့ဒီမှာ item price PIC price GUAN DID by quantity မှန်တယ်เนาะအဲ့တော့ဒါလေး green line နဲ့ခတ်ပစ်လိုက်ပါလွှဲချတယ်ဆိုတော့လေต้อง30เนาะมา line 3สาวน้องนี่30ละ30ဆိုတော့1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30ปีมาบ่ผิดอะไร price ก็แล้ว internet price เนี่ยโหดีมาดิเราชาร์จได้เนี่ยโหดิเสร็จเลยยาวไปเนาะเราดูสเปซชาไปจีลงยาเลยเนาะมันไงก็เจ๊ดีกว่าเสียไอ้สเปซชาลงยาเฉยมันเลิกจีได้ไม่อยากโอเคโอเคแล้วแม่งกูยอมีอ่ะเนาะโอเคโอเคโอเคอ่ะสิเราก็เลยโอ้9นาที10นาทีมินิท30เว้ยอะติถัดติบูหาดูก็เลยไม่สนเนาะดิน้าได้มั้ยเนาะเราดินี่ทีนี้มาน้าไล่มั้ยจังแกมาสรุปจังตัวนี้ดิวิดีโอเปลี่ยนชื่อได้เลยสรุปไปมั้ยเลยวิดีโอตาฉิรอใครจังชื่อนี่ก็เปลี่ยนชื่อมาจังเปลี่ยนชื่อมาดิไอ้ small business เนี่ยไอ้ scratch เนี่ยมาบันทึกเอาไว้เลยเสร็จ small business ก็တော့เนเน่ไปมีบาเลยเนเน่ปุ๊เลยคือเราเราไม่หนีโอเคครับนี่ก็ scratch ตะบုတ်มีได้ small business เนเน่มีได้โหดๆ scratch กูตะบုတ်ไปมีได้จัง scratch ตะบုတ်อัจฉิตะบုတ်มีได้
เสียเจ๊ดมาเสียโอเคโอเคดีมาไว้ดีดีมาไว้ทำอะไรไหมเนาะไว้เสียโอเคโอเคเจ๊ดมา